အားလုံးမင်္ဂလာပါအခုကျွန်တော်တို့ PSR S650 ဆိုတဲ့ကီးဘုတ်လေးကျွန်တော်လက်ထဲကိုရောက်ထားပါတယ်အဲ့တော့အဲ့ကီးဘုတ်လေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီပြောပြချင်တာလေးရှိတယ်ပေါ့နော်တချို့ဒီကီးဘုတ်ကိုကျွန်တော်လည်းအခုမှကင်မှုတာသူနည်းနည်းခတ်မဲ့ပုံများရှိတယ်ကျွန်တော်တို့ဒီကျွန်တော်တို့က7 series ကင်တာဆိုတော့သူ6 series ကိုမှ680ဆိုရင်တော့ကျွန်တော်နည်းနည်းကင်မှုသေးတယ်650တခါမှမကင်ဘူးအဲ့တော့သူနဲ့ပတ်သက်တဲ့အခက်အခဲတွေလွယ်လွယ်ကူကူဘယ်လိုသုံးလို့ရမလဲဆိုတာတွေကိုကျွန်တော်ဒီနေ့စပြီးတော့ပြပြလောက်ကြည့်မယ်နော်မော်ဒယ်ကတော့ကြာနေပြီနော်တော်တော်ကြာနေပြီကျွန်တော်တို့10နှစ်တောင်ကြော်ပြီတင်နော်35နှစ်လောက်ရှိပြီတင်တယ်အရင်ဆုံးကျွန်တော်တို့ဒီဘက်တစ်ချမ်းဟိုဘက်တစ်ချမ်းပြီးတော့ screen ဒီ function ဘိုင်းဆိုပြီးတော့ video file 3ဘိုင်း4ဘိုင်းလောက်တော့လာမှာပေါ့ power cloud နော်ဒါတော့တည်တယ် demo ဆိုတဲ့ cloud ကဒီတူကီးဘုတ်ထဲမှာပါလာတဲ့တစ်ချင်းလေးအဲဒီနာ cloud ရှင်းမယ်နော်ဒီမှာအဲ့ cloud ကအရင်ကြီးကြည့်ဒီနာ cloud တယ်ကျွန်တော်တို့ stick ထိုးထားတယ်ဆိုရင်ဒီ USB ကိုတုံးပြီးတော့ခေါ်ရမယ်နှိပ်လိုက်မယ်နော် stick နော် USB ကို cloud နဲ့လိုက်ရင်အဲ့မှာ style နေကြာလာမယ်ဟာဆရာစောင်းနေခေါ်ခြင်းရယ်ဆိုရင်ဒီစောင်းမှုဆိုတဲ့ဟာကိုယူလိုက်ပြန်ထွက်လိုက်မယ်နော်အစင်းနဲ့စောင်းမှုဆိုတဲ့ဟာကိုယူလိုက်ရင် USB နဲ့လိုက်ရင်သူကဒီစောင်းနဲ့ပတ်သက်တဲ့ဟာတွေကြာလာမယ်အဲ့တော့ရှင်းရှင်းလေးပဲဒီစောင်းမှုကိုဖြုတ်လိုက်ပြီဆိုရင်ကျွန်တော်တို့ USB ကိုတုံးလိုက်ရင်သူကစတိုင်နဲ့ပတ်သက်တာတွေတန်းပေးမယ်ကို USB တွေက style တွေကိုတန်းခေါ်လို့ရမယ်เนาะပြီးရင်ကျွန်တော်တို့ဒီမှာအဝိုင်းလေးကိုလှည့်ပြီးတော့ရွေးသွားရအောင်မယ်တခုချင်းပေါ့เนาะသူ့ရဲ့ပြဿနာကဘာလဲဆိုတော့ तू က USB မှာ तू က folder မဖတ်ဘူး तू က define ရင်းဖြန့်ထည့်ရတယ်ပြီးတော့အများကြီးလေမဖတ်ဘူး तू က 463 473 စံနေသေးတယ်ဒါပေမဲ့ तू ကတော့အများကြီးပုံမြင့်သွားပြီပေါ့เนาะအများကြီးပုံမြင့်နေပေါ့လူတွေလည်းလေးပြားတွေပါလာဆိုတော့ကဲထားပါအဲ့တော့ USB ဆိုတာကကိုစတိုင်နေစောင်းနေခေါ်ဖို့စောင်းခေါ်ခြင်းလည်းဆိုရင်စောင်းမှုကိုနှိပ်ပြီးတော့မှ USB ကိုနှိပ်ရင်စောင်းကြလာမယ်မီဒီတွေပေါ့ကီးပီးသားမီဒီတွေကြလာမယ်စတိုင်ခေါ်ခြင်းလည်းဆိုရင် USB ကိုနှိပ်ပြီးတော့ကျွန်တော်တို့ကိုစတိုင်တန်းရောက်မှာပေါ့စောင်းမှုကိုတော့ဖြုတ်အောင်မှာပေါ့ဒီ score library preset ကသူ့ရဲ့ original ထည့်ပေးတဲ့တချင်းတွေ score တွေကဒါတွေကတော့ကျွန်တော်တို့ one man တီးတဲ့ခါမှာအသုံးမလိုပါဘူးเนาะ user ဆိုတော့ဒီသူ့ထဲမှာစောင်းမှုဆိုရင်သူကီးဘုတ်ထဲမှာကျွန်တော်တို့ကဒီကီးဘုတ်မမူတွေထဲမှာမှတ်ထားတဲ့ဟာတွေကိုခေါ်တာပေါ့။သူ user ဆိုစောင်းမှုဖြစ်သွားတာเนาะ။ဟောဒီကောင်ကဒီကနေခေါ်မှာဒီမှာမရှိဘူး။မရှိဘူးမရှိဘူးမရှိဘူးဟာ user မရှိတာ။ရှိဘူး။ကဲအဲ့တော့ဒီ user ထဲမှာကိုသိနေတဲ့ဒီကီးဘုတ်မမူရဲမှာကိုသိင်ရင်လည်းစောင်းနေစတိုင်တွေကိုထည့်သိင်လို့ရတဲ့ကလုတ်ပေါ့အဲ့ဒါကိုပြန်ခေါ်တဲ့ကလုတ်ပေါ့နော် user အဲ့တော့ USB ကြောင့်ရှင်းပါပြီရှင်းပြီးပါပြီနော်ကိုထိုးထားတဲ့ stick တွေကစတိုင်ုံလို့ချင်း USB ကိုနှိပ်ကိုထိုးထားတဲ့ stick တွေကစောင်းလို့ချင်းစောင်းမှုကိုနှိပ်ပြီးမှ USB ကိုနှိပ်လိုက်ဒါဆိုရင်တန်းကြလာမယ်ဖွင့်တာကဘယ်လိုဖွင့်လဲဆိုတော့သူက step နဲ့ပဲထင်တယ်ဟုတ်တယ်နော်သူထည့်ထားပြီးသားဟာအောက်ဘုတ်ပြောင်းကြည့်လိုက်မယ် ACKT တဲ့ဘာလည်းမသိဘူးဟွပြောင်းကြည့်လိုက်မယ်အချစ်ခေါ်တဲ့အောက်ကပါလေ ACS ကပါလေဟုတ်အချစ်ဆုံးဟုတ်မှာထင်တယ်ဟုတ်ပါဘူးဒါလည်းအချစ်ခေါ်တယ်မယ်အခုတစ်ခုပြောင်းကြည့်လိုက်မယ် ACS SN နဲ့ပြောင်းကြည့်လိုက်မယ်ဟာတည်လာအချစ်ခေါ်တယ်မယ်လားဟာတည်လာဘာလို့တည်လို့လဲပြောင်းမှာဘာမှမပြောင်းဘူးခဏလေးပြန်ဖြုတ်လိုက်မယ်အော်မာဒီဟောရရွေ့ရွေ့တယ်ခုနဘယ်လိုဖြစ်သွားမသိဘီရပါတယ်ရွေ့ပါတယ်နော်ခုနရွေ့ပါတယ်ရွှေမိုးဆိုတာတစ်ချက်ကြည့်အမြင်ရနော်စကရင်ကျွန်တော်နည်းနည်းရှင်းဒီအရောဘာချမ်းရောတစ်ခါရှင်းပြနေလို့
စခွင်းကိုထားတာရွှေမိုးတစ်ချက်ရွှေကြည့်မယ်နော်ရွှေမိုးပွင့်လာမှာပွင့်လာရွှေမိုးရွာအဲဒါကစောင်းနေဖွင့်နေပေါ့နော်အဲ့တိုင်းသွားရုံပဲသူထဲထားတော့ပါမှာပေါ့ဒါဆိုရင်ဒီနားဟာတည်ပြီနော်ကဲဒီမှာ style ဆိုတဲ့ဟာဒါကီးဘုတ်ထဲကပေးလိုက်တဲ့ style နေဒီမှာအုပ်စုတွေရှိတယ်ထွက်လိုက်မယ်နော်ဒီစောင်းမှုဖျောက်လိုက်တော့ပြပြနော်ကိုက style သုံးပါဆိုတော့ပေါ်တော့အဲဒီမှာပေါ်တော့တွေကနေပတ်သက်ပြီးတော့သူပေးတဲ့ style ရှိတယ်ရှာရုံပဲကိုကတခုချင်းရှာအဲဘာတွေသုံးမလဲပေါ့သွားရုံပဲနော်ပေါ်တော့တွေမှာ guitar ပေါ့အဲဒါလေးဆိုရန်ကောင်းတဲ့ဟာလေးလို့စတန်ကူညင်းစီကိုကိုကခေါ်ပါလို့ရဒီမှာတော့အများကြီးစစ်မြင်သွားပြီဒူရလေးပဲညာတိကခေါ်ပါဦးတိကတိကတိကဟိလုံးနေတယ်လုံးနေလာတယ်ဟဲ့ရန်ကြီးအဲဒါမျိုးတွေတော့ရတယ်အဲ့လိုစတိုင်မျိုးတွေနော်ဒါတခုချင်းစီကိုကိုကယူပြီးတော့တုံးရတယ်ဒီမှာ style အများကြီးပါတယ်သူ keyboard တွေကနေထည့်ပေးတဲ့ style အများကြီးပါတယ်เนาะကိုလိုချင်တဲ့ဟောက်ထောက်ဒီမှာရွှေသွားရုံပဲအပေါင်းထုံးနဲ့ရွှေเนาะဒီနှစ်ခုကကြတော့ဒါဒီဘက်ဒီကောင်လို့ရွှေ့တာပေါ့ဒီကောင်လို့ဒါရွှေ့ရွှေ့တာအဲဒီကောင်ကရွှေ့ပါလေလားကြောက်ပြမမြင်နေရမယ် balance ဟိုကထဲမှာ balance နှိပ်လိုက်ရင် swing jet ငါထဲက swing jet ကိုပြောင်းသွားမှာလေလားပြီးရင် latin ပြောင်းသွားပြီ latin အဲအဲ့လိုပြောင်းသွားမှာเนาะဒီကကျွန်တော်တို့လေပဲချင်းနဲ့အဆင်းအောင်သွားမယ်နော်ဒါဆိုရင်ဒါ sound cloud ဒီမှာ transport cloud ပါမယ် metronome ပါမယ် twin dot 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 tempo အနည်းများချိန်မယ်ဒီ tap ဆိုတဲ့ cloud ကကျတော့ဘာလို့လဲဆိုတော့ဒီ tempo ဖမ်းတဲ့ cloud ကိုက tempo ဒီလောက်ပေါ့နော်သူစကားလေးများချမ်းသူသူစကားလေးများချမ်းနေအဲနော်အဲ့ဒီဝင်ချင်းဖြစ်သွားမှာပေါ့ကိုလက်ရဲ့နှုံလေးချက်နှိပ်ပေးလိုက်ရင်သူကအဲ့နှုံရောက်သွားမှာပေါ့ကိုနှိပ်တဲ့နှုံရောက်သွားမှာဒီမှာ ACM ခလုတ်ပါတယ် Intro 1 2 3ပါတယ်အရန်သုံးဝင်တဲ့ဟာတွေဖြစ်သွားပြီเนาะ4 6 3တော့ဘာလဲဘာမှမဆိုင်တော့သူကကျူခေါ်လို့ရပြီ ending တွေပါပြီ ending သုံးခုပါပြီကျွန်တော်တို့သုံးတဲ့ S ဟိုဒီ7 900 950ဒီလို keyboard အမြင့်ပုံစံနဲ့မှသူကအကုန်ပါလာပြီ auto fill ဆိုတာ roll ဆိုတဲ့ခလုတ်ဒါကိုမှတ်နေထားရင်ဘာဖြစ်မလဲဆိုတော့ roll ကဒီမှာဆွဲရเนาะမဆွဲဘူးလား roll မဆွဲဘူးပြောင်းလိုက်မယ်မဆွဲဘူးမဆွဲဘူးမဆွဲဘူးเนาะဆွဲရခြင်းလည်းဆိုရင် auto fill ကိုနှိပ်ထားရမယ်အောက်ဆွဲပြီဆွဲတယ်ဒူးရီဆွဲဖို့နော်ဒီ intro 1နဲ့ ending 1နဲ့ကတော့အသုံးများတယ်ဒီနှစ်ခုကတော့ကိုထည့်တာမှဟောသုံးလို့ကောင်းပါနော်ကိုတီးမဲ့တစ်ချင်ဆိုကြိုထည့်ရတာပေါ့ style လိုတာပေါ့ sensor sensor ရှိမယ် register တွေကိုအဲဒါကိုဟိုနောက်ကဏ္ဍတစ်ခုမှရှင်းမယ်နော်ဒီကနေစပြီးတော့ဟိုအချမ်းတက်တက်ခုဆက်သွားမယ်အဲဒီလောက်ဆိုရင်တော့သဘောပေါက်မယ်ဒီဘက် channel ပတ်သက်ပြီးပေါ့နော်ဟိုဝမ်းမတိမယ်ဆိုရင် ECM ဖွင့်ရမယ် OTR link ဆိုတာကသူတူကီးဘုတ်ထဲကဒီနားမှာရှိတယ် one touch setting မှာကိုယ်ရနေလိမ့်မယ် OTR ဆိုတာ one touch setting ပြောတာကီးဘုတ်ထဲကနေ auto ရွေးပေးတာကိုယ်ရွေးချတဲ့ style live format style ကို auto ရွေးပေးတဲ့ function ပေါ့ဒါတစ်ခုပါလာမယ်ဒါဆိုရင်ဒီနားခလုံးနဲ့ပတ်သက်ပြီးတော့ကျဉ်းုံနားလဲမယ်နော်ဒီတိကလွယ်သေးတယ်နောက်ပိုင်းအထဲမှာနည်းနည်းရှုံးမဲ့ဟာလေးလာမယ် level ချိန်ရပါတယ်ဒါဆိုရင်တော့အပိုင်းတစ်ကိုဒီလောက်နဲ့ရပ်မယ်နော်ဒီနားခလုံးလေးရဲ့အကြမ်းမျိုးတီးွားကြီးကို style ယူရက်ပြီဒီ main auto တွေတုံးလာတည်ပြီး roll ဆွဲတဲ့ clip ကိုတည်ပြီး ECM ဖွင့်မှာဆိုတာကိုကိုတည်သွားပြီเนาะအားလုံးဆက်တွေ့မယ်เนาะ